ပြည်သူများလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အန်ခေမူပါကျွန်တော်ဒီနေ့တင်ဆက်မယ့်ဇာကားလေးအကြောင်းမပြောခင်မှာကျွန်တော်ရဲ့ channel ကို subscribe လုပ်ရသည်လှူထားပေးပါအောင်ခင်ဗျာအဘိနာခေါလုံးနှိပ်ထားရင်လည်းနောက်ထပ်ဇာကားသစ်တွေတင်တဲ့အခါမှာသိနိုင်မှာဖြစ်ပါတယ်ဆိုတော့ဒီနေ့မှာရွေးချယ်တာကားကတော့ကျွန်တော်တို့ဇာကားလေးအကောင့်တွေအတွက်နာမည်လေးကိုအမြဲတမ်းအမှတ်ရနေဗျာ along with the gods the two walls ပါဆိုတော့ဒီဇာကားကဒီဘာသာရေးတဿနအနေနဲ့ writer ကြီးကင်မြုံဟွားကဗုဒ္ဓဘာသာရဲ့လမ်းစဉ်ကိုအဓိကဖော်ပြပြသသွားတာပါဒါပေမဲ့ဘာသာရေးကားတော့မဟုတ်ဘူးခင်ဗျာလူတိုင်းကျွန်တော်တို့ကြည်တဲ့နဲ့ကြည်လို့ကောင်းတဲ့ဇာကားလေးပါနေပြည်တော်ရှင်များစွာလည်းပေါင်းဆက်ပြီးတော့ပါဝင်ထားတာဖြစ်တဲ့အတွက်တကယ်အားစရာကောင်းတဲ့ရိုက်ကွင်းရိုက်ကွက်တွေလည်းမြင်ရပါတယ်ဒီဇလန်ထဲမှာကတော့လူတွေကတေဆုံးပြီးသွားရင်ငရဲဘီကိုအရင်ရောက်ပြီးတော့မှဇမားမင်းကြီးကတရားစီရင်မှုကိုပြုလုပ်ပေးရပါတယ်အဲဒီမှာ49ရက်တွင်ငရဲကန်းအဆင့်9ဆင့်ကိုဖျက်ချော်နိုင်ခဲ့ရင်လူဝင်စားဘဝကိုပြန်ရောက်ခွင့်ပေးလိုက်တာပါအဲဒီလိုဖျက်ချော်နေတဲ့အချိန်မှာလည်းလိုက်ပြီးတော့ကြီးစုကာကွယ်ရတဲ့စောင့်ရှောက်သူက3ယောက်ရှိပါတယ်အဲ့ဒီ၃ယောက်ကလည်းနှစ်ပေါင်း100တွင်းမှာလူသား49ယောက်ကိုလူဝင်စားပြန်ဖြစ်အောင်လိုက်ပြီးတော့ကာကွယ်စောင့်ရှောက်လမ်းညွှန်ပေးနိုင်မှသာသူတို့လည်းလူသားဖြစ်ပြန်ပြီးတော့ဝင်စားခွင့်ရရှိမှာဖြစ်ပါတယ်ဆိုတော့ဒီ2019ခုနှစ်မှာထွက်ရှိထားတဲ့ Along with the Gods The Two Walls ရဲ့ The Fantasy Action ဇာတ်ကားတွေမှာဆိုရင်တော့စောင့်ရှောက်သူခေါင်းဆောင်ဖြစ်တဲ့ကျွန်တော်ရဲ့အကြိုက်ဆုံးမင်းသားကြီးဟာဂျုံကဘယ်လိုမျိုးတိုးဆောင်ချက်တွေနဲ့ဆွဲခေါ်သွားမလဲဆိုတော့ကျွန်တော်ဒီနေ့ recap ကိုအထူးထူးကြည့်ရှုခန်းစားလိုက်ကြအောင်ပါခင်ဗျာလူသားတွေတေဆုံးပြီးတော့တမလွန်ဘဝကိုရောက်တဲ့အခါ49ရက်တွင်ခုနှစ်ကြိမ်စစ်ဆေးဆုံးဖြတ်ခံကြရပါတယ်။အဲ့ဒါတွေကတော့လိန်လေလှည့်ပြားခြင်း၊ပြင်းရည်ခြင်း၊မတရားသဖြင့်ဖောက်ပြားခြင်း၊အကြမ်းဖက်ခြင်း၊တပ်ဖြတ်ခြင်းနဲ့လူကြီးမိဘတို့ကိုပြစ်မှားခြင်းတို့ပဲဖြစ်ပါတယ်။အဲ့ဒါတွေအားလုံးကိုအောင်မြင်စွာကြော်ဖြတ်နိုင်သူမှသာလူသားဖြစ်ပြန်ပြီးတော့ဝင်စားနိုင်မှာဖြစ်တယ်ဆိုပြီးတော့ဗုဒ္ဓပိဋကတ်ကျမ်းမှာဖော်ပြထားတယ်လို့ဆိုပါတယ်။မြို့လေကောင်တဏျာကအထက်မြင့်အစာဥပ္ပါမှာမိလောင်မှုဖြစ်ပွားနေလို့မိသက်ကယ်ဆယ်ရေးအဖွဲ့ကကင်းချောင်ဆိုတဲ့သူကမိတော့တွေကြားတဲ့ကနေကလေးတယောက်ကိုကယ်တင်ပြီးမှန်တဲ့ရံတစ်ခုကိုတိုက်ခွဲပြီးတော့ခုံချပစ်လိုက်တော့တာပါအသက်ကယ်ကျိုးကိုခြိထားပြီးမဲ့အထက်ကမြင့်လာတော့အောက်ထိမရောက်နိုင်မဲ့ကျိုးနဲ့တန်းလိုင်းဖြစ်နေပါလေအရာကိုကယ်ဖို့ကြိုးစားခဲ့ကြရင်မဲ့ကျိုးကမီးဆွဲသွားတာဖြစ်တဲ့အတွက်ခဏကြာမှတော့ပြတ်ကျသွားခဲ့ပါလို့လေကင်းချောင်ဟိုကပက်လက်ကျသွားတာကြောင့်ကလေးကရင်ဘတ်ပေါ်မှာတင်နေပြီးတော့အန်ရယ်ကင်းသွားပြီးမဲ့သူကတော့အသက်မရှိတော့ပါဘူးအဲ့ဒီမှာသူရဲ့ဝိညာဉ်ကချက်ချင်းပြန်ထလာပြီးတော့သူကိုယ်သူဘာမှမဖြစ်ဘူးလို့ထင်နေတာပါအရာနဲ့ထားသွားပြီးတော့သူတည်လာတဲ့ကလေးမလေးကိုသွားကြည့်နေပါလေ။ဒါပေမဲ့ဘယ်သူမှသူ့ကိုဖတ်မလို့ကြပါဘူး။သူကဝိညာဉ်ဖြစ်သွားတာကြောင့်သူ့မမြင်ရတော့ပါဘူး။ခဏနေတော့အစာအုပ်ရဲ့အောက်ခြေနားမှာယက်နေတဲ့ Heaven Max ဆိုတဲ့အမျိုးသားတစ်ယောက်နဲ့ Leader ချုံးဆယ်ကောင်မလေးတို့ကိုမြင်ပြီးတော့အဲ့နားမှာမနေဖို့အန်ဒီများတယ်ဆိုပြီးတော့အော်ပြောနေတာပါ။ဒါပေမဲ့အဲ့ဒီယောက်ကသူ့ကိုပြုံးကြည့်ပြပြီးတော့နှုတ်ဆက်နေကြပါလေ။အရာနဲ့သူကလည်းအဲ့ဒီယောက်စီကိုသွားနေတော့ကြောင်ဟုံးရေလိုအော်ခေါ်နေကြတဲ့အတန်ကြားစီကိုကြည့်လိုက်တော့သူရဲ့လုံးဖို့ကိုင်ဘက်တွေကဝိုင်းအောင်ပြီးလဲကြနေတဲ့သူ့ခန္ဓာကိုယ်ကိုကြည့်ကစိတ်မကောင်းစွာနဲ့သူ့နာမည်ကိုခေါ်ပြီးတော့ဝမ်းနေနေကြတာပါအရှိမရပြီးတော့သူ့ကိုနှုတ်ဆက်နေတဲ့ဟဲဝမ်ကလည်းတိုက်ဖို့ကနေအကြောက်လည်းမရှိခလေးမလေးကိုကယ်ပြီးတော့ဒီတိုင်းခုံချလိုက်တဲ့သူ့ကိုဒေမာလည်းမကြောက်ပါလားဆိုပြီးတော့လေးစားစရာကောင်းကောင်းချီးကျူးနေပါလေအဲ့ဒီတော့မှပဲကင်ချောင်ကသူ့ကိုယ်သူတည်သွားမှန်သိပါတော့တယ်ဟဲဝမ်နဲ့ဒေါ်ချုံကတခြားသူတွေတော့မဟုတ်ပါဘူးဒေသူရဲ့ဝိညာဉ်တွေကိုလိုက်ခေါ်ဆောင်ပြီးကာကွယ်စောင့်ရှောက်ပေးရတဲ့စောင့်ရှောက်သူတွေပဲဖြစ်ပါတယ်အခုလေသူတို့ကခင်ချောင်ကိုလာခေါ်ကြတာပါဒေါ်ချုံကခင်ချောင်ရဲ့ဂုံပုတ်ကိုကြည့်လိုက်တော့စန်တင်စရာမြင့်မြတ်ပုတ်ကိုဆိုတာကိုသိလိုက်ရပါလိမ့်ဒီလိုတေဆုံးသူမျိုးကရှားပါးသွားပြီဖြစ်လို့လူငယ်တဲ့နှစ်ပေါင်း450လောက်ကပဲတခါမြင်မှုခဲ့တယ်လို့ဆိုပါလိမ့်ပြီးတော့တမလုံးမှာ49ရက်တိုင်တိုင်အစီအစီခံမှာဖြစ်ပြီးသူတို့ကတရားစီရင်မှု9ခုမှာလိုက်ပြီးတော့ကာကွယ်စောင့်ရှောက်ပေးရမယ်နှစ်3ပါးပါလို့ခင်ချောင်ကိုပြောပြနေပါလိမ့်ပြီးတော့ဟဲဝမ်ကဒူရီယာစောင့်ရှောက်သူဖြစ်ပြီးတော့ဒေါ်ချုံကတော့လက်ထောက်စောင့်ရှောက်သူဖြစ်ကြတယ်ဆိုတာကိုလည်းမိတ်ဆက်ပေးပါလိမ့်သုံးပါဆိုပြီးတော့နှစ်ယောက်တည်းလာတာကတော့ခမရဲ့အတုပအိမ်မှာတယောက်ရောက်နေတာကြောင့်ပါလို့ပြောလိုက်ပါတယ်။အဲဒီမှာဂင်ချောင်ကိုခေါ်သွားကြပြီဖြစ်လို့သူကအမေနဲ့တစ်ခါလောက်တွေ့ခွင့်ပေးပါဆိုပြီးတော့အတင်းတောင်းဆိုနေပေမဲ့ဒေဝိသားလူကတက်ရှိကဘာမှာရှောက်သွားလို့မရဘူးနှုတ်ဆက်ဖို့လည်းအချိန်မရတော့ပါဘူးဆိုပြီးတော့ခေါ်သွားခဲ့ကြပါတော့တယ်။ဆောင်းချောက်သူခေါင်းဆောင်ဂန်ရင်ကဂင်ချောင်ရဲ့အတုပအိမ်မှာရောက်နေပြီးတော့အချိန်လေးကိုစောင့်ကြည့်နေပါတယ်။ဂျောင်ဟဲအမေကသူသားဓာတ်ပုံရှိမှထိုင်ပြီးတော့ဝမ်းနေနေတာပါ။အဲဒီမှာဂျောင်ဟဲအခေါင်းသွင်းချိန်ရောက်ပြီဖြစ်လို့စိတ်မူတန်းတယောက်ဖြစ်တဲ့အငဲကောင်ဂင်းစုဟောင်းကသူ့အမေကိုခေါ်နေပါလေ။ဟဲဝန်တို့တယောက်ကလည်းဂျောင်းကိုတမလုံးဝင်ပေါက်စီကိုခေါ်သွားကြပါလေ။အဲဒီမှာသူတို့ခေါင်းဆောင်ဖြစ်တဲ့ဂန်ရင်ကလည်းရောက်နေလို့ဂျောင်းကိုမိတ်ဆက်ပေးနေပါလေ။နှစ်တရာတွင်းမှာတေဆုံးသူဝိညာဉ်49ဦးကိုလူဝင်စားဖြစ်နေပြန်ပြီးတော့လှုပ်ပေးခဲ့တာလေသူပဲဆိုပြီးတော့ပြောပြနေပါလေ။ဂန်ကဆံပြားပုတ်ကိုဂင်းဂျောင်းကိုတွေ့ရလို့ဝမ်းသာပါလေလို့နှုတ်ဆက်နေပေမဲ့ဂျောင်းကတော့ကျွန်တော်ကဆံပြားပုတ်ကိုမဟုတ်ပါဘူးလို့ပြောကာဂယုမဆိုင်ပဲကြော်သွားခဲ့တာပါ။ဒေါ်ချုံကလည်းဂျောင်းရဲ့နမတ်ကပြားကိုစစ်ဆေးကြည့်လိုက်တော့ဆံပြပုတ်ကိုဆိုတာတေးကြတယ်လို့သိရတာကြောင့်ဝမ်းသာအားရနဲ့ဂျာဟုံးကိုပြောပြနေတာပါ49ရဲ့စစ်ဆေးမှုမှာလူပြန်ဝင်စားနိုင်ခြင်းအမြင့်ဆုံးသူပဲလို့လည်းပြောနေပါလိမ့်အဲဒီမှာတရားစီရင်မှုပြုလုပ်ရတဲ့ပထမဦးဆုံးတပ်ဖြတ်ခြင်းငရဲကိုရောက်လာကြလို့
ဟဲဝမ်ကအန်အုံးနေပါလေပြီးတော့သူတစ်ပါးအသက်ကိုတတ်တဲ့သူတွေကြားခံရမယ်ငရဲမီးတောင်ပဲလို့ဂျာဟုံးကိုပြောပြနေပါလေဘသူကိုတတ်ခဲ့သေးလဲလို့မေးလိုက်တော့ဂျာဟုံးကမတတ်ခဲ့ပါဘူးလို့ဆိုပါလေဒေါ်ချုံကလည်းဒီလိုတရားစီမံမှုမှာတစ္ဆာဖောက်မှုအကြမ်းဖက်မှုလူကြီးမိဘပြင်မာမှုလူတတ်မှုပြင်းရည်မှုလိန်လယ်မှုမတရားမှုဆိုပြီးအစင်းခုနှစ်ဆင့်ဖြတ်ကျော်ရမှာဖြစ်တယ်လို့ရှင်းပြပါလေအရာတွေကိုငယ်မင်းကြီးရဲ့အကြီးဆုံးယမမင်းကြီးကိုယ်တိုင်ကဆုံးဖြတ်ပေးရတာဖြစ်တယ်လို့ဂန်ရင်ကဆက်ပြောပြပါလေပြီးတော့လေဂျာဟုံကိုကာဝယ်ဖို့အတွက်သူ့ရဲ့အတိတ်ကလှုပ်ဆောင်ချက်တွေကိုဒေါ်ချုံရဲ့အစွမ်းနဲ့ကြည်ခိုင်းနေပါလေအရာကိုအရေးချင်းတစ်ခုလို့ထင်ရပေမဲ့လေသူမကဝက်ခံရရတာပါလို့ဆိုပါလေဘာလို့လဲဆိုတော့သူမအရန်ပေမန်းလို့ပါဆိုပြီးတော့ပြောပါလေအဲ့ဒီလိုကြည်လိုက်တော့သူကတွယ်ဝိုက်လူတက်ခဲ့တာကိုမြင်ရလို့ငယ်မင်းကြီးရှေ့ကိုရောက်သွားပြီးတော့စီရင်ချက်ချဖို့အတွက်တက်တေအထောက်ထားသေးချောင်းဆက်ပြီးတော့စစ်ဆေးနေကြပါလေအဲ့ဒီမှာကြာဆုံးရင်တော့သူကအဲ့ဒီတက်ဖြတ်ခြင်းငရဲအောက်ကိုကျသွားမှာပါအခုလဲဂျာအောင်ကတွယ်ဝိုက်ပြီးတော့လူတက်ခဲ့တယ်ဆိုတာကတော့မီးလောင်မှုတစ်ခုမှသူကခလေးတယောက်ကိုကယ်နေတော့သူ့ရဲ့လုံဖော်ကိုင်မတ်တယောက်ကမီးလောင်တဲ့ထဲမှာပိတ်မိနေတာကိုသူကမကယ်တင်ခဲ့လိုက်နိုင်တာပဲဖြစ်ပါလေအရာကိုအပြစ်လုပ်ပြီးတော့ဆွဲချတဲ့တရားထိုင်နှစ်ယောက်ကသူ့အပြစ်ကိုရှာဖွေရပါလေ။အဲ့ဒီတရားထိုင်နှစ်ယောက်ကဂျာဟုံးလိုဆံပြားပုဂ္ဂိုလ်ကိုအပြစ်ရှာနိုင်ရာထူးတိုးကြမှာပါ။အခုစီရင်မှုမှာလည်းသူကအချိန်လုံလောက်မှုရှိနေတာကိုတွေးဝင်နေပြီးမကယ်တင်ခဲ့လို့သူ့ရဲ့လုံဖော်ကိုင်ဘက်ကအသက်ဆုံးရှုံးခဲ့ရတာဖြစ်တဲ့အတွက်ဂျာဟုံးမှာအပြစ်ရှိတယ်ဆိုပြီးတော့ဆွဲချက်တင်နေတာပါ။သူသာအချိန်မီကယ်တင်နိုင်ခဲ့ရဲ့အသက်ရှင်နိုင်ပါလေ။အဲ့ဒါကြောင့်ဂျာဟုံးကတွယ်ဝိုက်လူသက်မှုကိုကျူးလွန်ခဲ့ကြောင်းတရားထိုင်တွေကမှတ်ယူလိုက်ကြပါလေ။တမင်ပေါ်စာလစ်လူရှုမှုကြောင့်ဒီငယ်မီတောင်ထဲမှာပြစ်ဒဏ်9နှစ်ကြာခံဖို့တတ်မှတ်ပါတယ်ဆိုပြီးတော့နောက်တရားထိုင်တယောက်ကထပြောခဲ့ပါလေအဲ့ဒါနဲ့ငယ်မင်းကလည်းအဆောင်ရှောက်တကိုခြေပပြောဆိုဖို့တော့အမိန်ပေးပါလေဂိုင်းကလည်းတေဆုံးသွားတဲ့လုံဖော်ကိုင်ဘက်ရဲ့နောက်ဆုံးပြောခဲ့တဲ့စကားကဘာလဲလို့ဂျာဟုံးကိုမေးလိုက်တာပါအမှန်တော့ဂျာဟုံးကသူ့ကိုကယ်မလို့လှုပ်ပေမဲ့အတင်းသွားခိုင်းလို့မကယ်ခဲ့ရတာပါဂိုင်းကနောက်တစ်ခုမေးပါလေသူ့ကိုမကယ်နိုင်တော့တခြားဘယ်နှယောက်ကိုကယ်ခဲ့လဲဆိုတော့6ယောက်9ယောက်လောက်တော့ရှိမယ်လို့ဂျာဟုံးကဖြေပါလေအရာနဲ့ဂိုင်းကဝစ်ဂျေးမုံကိုဖွင့်ကြည့်ဖို့ပြောလိုက်ပါလေ။အဲဒီမှာဂျာဟုံကမိလောက်တွေတဲကနေလူ၈ယောက်ကိုကယ်တင်နိုင်ခဲ့တာကိုတွေ့ရပါလေ။အရာနဲ့လူစိမ်းအသက်၈ချောင်းကိုကယ်တင်ဖို့သူ့ရဲ့လုံဖို့ကိုင်းမဲ့တယောက်ရဲ့အသက်ကိုမကယ်နိုင်ခဲ့တာလို့ဂိုင်းကပြန်လည်ခြေပပြောဆိုခဲ့ပါလေ။အဲဒါကြောင့်ငဲမင်းကလည်းဒီတရားခုံရုံးမှာဂျာဟုံကအပြစ်မရှိကြောင်းအမိန့်ချမှတ်ပေးလိုက်ပါလေ။နောက်တရားခွင်တစ်ခုကတော့ပြင်းကြီးခြင်းပဲဖြစ်ပါလေ။အဲဒါကိုလည်းဒေါ်ချွန်းရဲ့အမြင်ဆွမ်းအားနဲ့စကန်ဖက်ခန်းလိုက်တော့ဘာပြင်းမှာကိုမရှိဘူးလို့ဆိုပါလေ။အဲဒီမှာဂျမမင်းကြီးရဲ့ဘေးကတရားထိုင်တယောက်ဟာဆံပြားပုဂ္ဂိုလ်တူရဲ့အပြစ်ကိုရှာနိုင်ရင်တို့ကယာတုတိုးပေခံမှာကိုပြောပြပြီးတို့ကလည်းဆံပြားပုဂ္ဂိုလ်ဝိညာဉ်49ကိုလူဝင်စားဖြစ်အောင်လုပ်ပေးနိုင်ရင်လူဝင်စားပြန်ဖြစ်အောင်ဂျမမင်းကြီးကလုပ်ပေးမှာဖြစ်လို့တို့ကဆံပြားပုဂ္ဂိုလ်ဝိညာဉ်တွေကိုလိုက်ပြီးတော့ကာကွယ်စောင့်ရှောက်နေရတာပါလို့ဒေါ်ချုံးကဂျာဟုံးကိုပြောပြနေပါလိမ့်တာမန်ဝိညာဉ်တွေကတော့ငဲကန်းစိတ်ခုနှစ်စိတ်ကိုဖျက်ချော်နိုင်မှုမဖြစ်နိုင်ဘူးလို့ဆိုပါလိမ့်တို့စကားပြောနေကြတော့မှပဲမြစ်ထဲကနေအသားစား၅ကျူးတွေခုန်တက်လာပြီးတို့ကိုလိုက်ကြိုက်ပါတော့တယ်အဲ့ချိန်မှာပဲဂိုင်းကဂျာဟုံးကိုသတိပေးနေပါလိမ့်ပြင်းကျင်နတ်ဖျားမားနဲ့တွေ့ရင်စကားသွားမပြောမိစေနဲ့လို့အသေးချာမှားထားတာပါ။ဂျုံနဲ့သူတို့ကပြင်းကျင်နတ်ဖျားမားစီကိုရောက်လာခဲ့ကြပါလိမ့်။ဒေါ်ချုံကပဲဂျာဟုံးရဲ့အကြောင်းကိုနတ်ဖျားမားထံတင်ပြနေပါလိမ့်။ကင်ဂျာဟုံကလူသားတွေကိုကယ်တင်ပေးအောင်သာမကဘဲဒရိဆန်လေးတွေကိုလည်းကယ်တင်ကယ်ပူတာကိုကြီးကြီးအဖြစ်သူ့ရဲ့ဘဝကစွန်စားမှုကယ်တင်မှုတွေနဲ့ပြည့်နှံ့နေရကိုမြင်တွေ့ရတယ်လို့ဆိုပါလိမ့်။ဂျာဟုံကတခါကကြောင်လေးတစ်ကောင်နဲ့သူ့ရဲ့အသက်ကိုဗဒါရမထားဘဲနဲ့ကယ်တင်ပေးခဲ့မှုပါလိမ့်။အဲဒီမှာနတ်ဖျားမားကြီးကဂျာဟုံးကိုမေးပါလိမ့်။ကိုယ့်အသက်ကိုယ်တော်မငယ်ဘဲနဲ့သူတစ်ပါးကိုကယ်တင်ခြင်းတာကနေရတွေကိုအကျိုးရှိကြီးဖြတ်တန်းခြင်းလုံးလားဆိုပြီးတော့မေးလိုက်တာပါ။ဂျောင်းကဂန်ရင်တန်တန်မှာခဲ့တဲ့ဂျားကနတ်ဖျားမကြီးအမေအကွန်းကိုသွားဖြေလိုက်ပါလေ။ပတ်ဆံဂျောင်းမှာဆိုပြီးတော့ပါပြီ။အရာနဲ့တရားထိုင်နေကအပြစ်ပြောစရာတွေ့သွားခဲ့ပါပြီ။နတ်ဖျားမကလည်းပတ်ဆံကဘုရားသခင်မလို့လားဆိုပြီးတော့ဖျားရွေးမှားနေတာပဲလို့ဆိုလိုက်တာပါ။အဲဒါကြောင့်နတ်ဖျားမကအဲ့ဒီပြင်းချင်းငရဲမှာဟိုဂျာဟုံးကိုပြည့်တန်ချမလို့လုံနေပါလေ။ဂန်ရင်နဲ့ဟေဝန်တို့ကအချိန်မီသွားကူလိုက်ကြရင်နဲ့ဂန်ရင်ကဝစ်ကြီးမုံကိုကြည့်ဖို့တော့တောင်းဆိုလိုက်ပါလေ။အဲဒီမှာဂျာဟုံးကစားတောက်ဆိုင်တွေမှာအလုပ်လုပ်တာတွေဈေးထဲမှာပစ္စည်းပို့တဲ့အလုပ်လုပ်တာတွေညဘက်ဆိုရင်လည်းချွေးထုတ်ခန်းမှာကြမ်းတိုက်ရတဲ့အလုပ်လုပ်တာတွေအဲ့ဒါတွေအပြင်ကမှအချိန်ပိုင်းရေမောင်းဖြစ်ပါအလုပ်လုပ်ခဲ့တာကိုပါတွေ့လိုက်ရပါလိမ့်။အဲလိုအလုပ်တွေလုပ်ပြီးတော့ပတ်စံကိုရမှရှာနေရချင်းအကြောင်းကတော့မကြမ်းမာနေတဲ့သူ့မေအိုကြီးရဲ့ဈေးပို့နဲ့ဥပဒေကြောင်တက်နေတဲ့သူ့ရဲ့ညီဇယိတ်တို့ကိုထောက်ပံ့ကြည့်ရှုနေရတဲ့အတွက်ကြောင့်ပါလို့ဆိုတာကိုသိရတော့မှနတ်ဖျားမကြီးကသူ့ကိုအပြစ်မရှိကြောင်စီရင်ချက်ချကအဲ့ဒီနေရာကနေလွတ်ပေးလိုက်ပြန်ပါလိမ့်။နောက်ထပ်လိန်လေချင်းငရဲကိုခီးဆက်ကြပါလိမ့်။အဲ့ဒီမှာကလည်းလူပွားတစ်ယောက်ပြောခဲ့တဲ့လိန်ညာတွေကိုကြည့်ရပါလိမ့်။အဲ့ဒီတော့ထဲမှာရှိတဲ့အပင်တွေရဲ့အကိုင်းခတ်တွေဟာဓာတ်လိုထပ်ပြီးတော့တည်ခြင်းစိတ်နဲ့သွားထိမိလိုက်တာနဲ့ဓာတ်တွေကအပိုင်းပိုင်းခုတ်ပြီးနာကျင်မှုဝေနာတွေကိုခံစားစေရမယ်ဆိုပြီးတော့ဂန်ရင်ကဂျာဟုံးကိုအပင်ကြီးစီတွန်းလွှတ်လိုက်ပါလိမ့်။အပင်ကြီးကသူ့ကိုဖမ်းချုပ်ပြီးတော့ခုတ်ထစ်နေတော့တာပါ။ပြီးတော့ဂန်ရင်ကပြောပါလိမ့်။နတ်ဖျားမနဲ့စကားသွားမပြောမိပါစေနဲ့လို့မှားထားတဲ့ဂျာကသွားပြောနေသေးတယ်။ဂရီးဖြတ်တဲ့လူလိုပြောလိုက်တာပါ။နောက်ဆိုရင်ဂရီးတွေတောင်းမနေပဲတခါတည်းမိန်ပေးပြီးတော့ဆက်လုပ်ကြမယ်လို့ဆိုပါလိမ့်။တော်ချုံကတော့သူ့ကိုလှုပ်ပေးလိုက်ပါအောင်လို့တောင်းဆိုနေတာပါအဲဒီမှာဟဲဝန်ကလည်းခမည်းလေးလူဝင်စားရမယ်
ကျွန်တော်တို့လည်း48ယောက်မှောက်ရအဲ့ဒီလိုကောင်းမလို့နေတာဘာလို့ကောင်းမှနေရတာလဲဆိုပြီးတော့အပြစ်ဆိုးနေတာပါဒေါ်ချုံကလည်းလူမဝင်စားခင်အိမ်မက်တွေကိုဝင်လို့ရတယ်အမေကိုအိမ်မက်သွားပေးလို့လည်းရမယ်လို့ပြောလိုက်ပါတယ်ပြီးတော့တစ်ပင်တွေလှုပ်လို့ရတဲ့ဒဏ်ရာတွေကိုခဏသီးခံလိုက်ပါတမလုံးမှာဒဏ်ရာကအပြောင်းမြန်တယ်လို့လည်းပြောလိုက်သေးတာပါအဲ့ဒီမှာဂျာဟုံကအိမ်မက်ပေးလို့ရတယ်ဆိုတာကိုစိတ်ဝင်စားသွားလို့မေးလိုက်တဲ့အခါမှာလူပြန်ဝင်စားမယ်သူတွေအတွက်အခွင့်အထူးပေါ်ဆိုပြီးတော့ဟေဝန်ကပြောပြပါတယ်ပြီးတော့သူတို့ကလမ်းလျှောက်သွားနေကြာမှာဖြစ်တာကြောင့်စံပြပုံကူရီတက်စီစဉ်ပေးရတဲ့ရေလွာရှော့တစ်ခုကိုစီးပြီးအဲ့ဒီတောကြီးကိုဖြတ်ကြပါတော့ဒီအချိန်လေးမြန်လာတာကိုကြည့်ပြီးတော့ဟေဝန်ကပြောပါတယ်လူပြီမှာညှိုးဆွဲဝိညာဉ်ထွက်လာတာပဲဖြစ်မယ်ဆိုပြီးတော့ပြောလိုက်တာပါအဲ့ဒါနဲ့ဟေဝန်ကလူပြီမှာဆွေမျိုးသားချင်းဘယ်သူတွေရှိသေးလဲဆိုပြီးတော့ဂျာဟုံကိုမေးပါတယ်လန်ကူလက်တနရာကိုရောက်တော့မိစားကောင်လေးလာတိုက်ခိုက်လို့သူတို့ကပြန်ပြီးတော့ခုခံနေရပါတယ်ဂိုင်းကလည်းခမမီသားစုတွေကတယောက်ယောက်ဟာအညှိုးဆွဲဝိညာဉ်ဖြစ်လာလို့အခုလိုနောက်ဆက်တွေပေါ်လာတာလို့ဆိုလိုက်ပါတယ်ဂျာဟုံကလည်းဘာပြောမဲနားမလည်ဘူးဖြစ်နေတာပါမေးစာကောင်တွေကိုလည်းဇက်တိုက်ဆိုလိုတိုက်ခိုက်နေကြပါလေ။ဂိုင်းကတိုက်ခိုက်ရင်းနဲ့ရေထဲကျသွားပြီးတော့အနောက်ကနေတန်းလန်းပါလာတာပါ။ဟဲဝန်တယောက်တည်းတိုက်ခိုက်နေရပါတော့ ड़ी ။အဲ့ချိန်ခေါင်းဆောင်ကအော်ပြောပါလေ။မြင်နေရတဲ့ကြောက်တိုင်ကိုဖျက်ဆီးလိုက်ဆိုတော့မှမေးစာကောင်တွေကအနောက်ကနေဆက်ပြီးတော့လိုက်မလာနိုင်တော့ပါဘူး။အဲ့တော့မှဂျောင်းဟုံးကိုခမည်းမိသားစုတွေကတယောက်ကအညိုးလေးတစ်ခုကိုဆွဲပြီးတော့ဆုံးသွားပြီလို့ရှင်းပြလိုက်တာပါ။အဲ့ဒါကအညိုးနဲ့ဝိညာဉ်ဖြစ်သွားပြီးတော့လူလောကမှာရှောက်သွားနေလို့အခုလိုသူတို့တမလုံးမှာပောက်ကရလေးလာပြီးတော့ဖြစ်နေတာလို့ဆိုပါလေ။ပြီးတော့ဂျာဟုံးရဲ့မျက်လုံးတွေကိုအုပ်ထားခိုင်းလိုက်ပါလေ။ဂျောင်းကတော့သူ့အမေတခုဖြစ်နေပြီလို့ထင်နေပြီးတော့ပြာပြာခတ်နေပါပြီ။ဒေါ်ချွန်းကလည်းအခုတော့မတီသေးပေမဲ့မဟုတ်တော့ပါဘူးလို့ပြောပြနေပါလေ။အဲ့ချိန်မှာဂိုင်းကလူပြင်းကိုသွားပြီးတော့စုံစမ်းစရာရှိသေးလို့ဒေချာတောင်းဝင်ယူထားဖို့မှာခဲ့ပါလေ။တခုဖြစ်ခဲ့ရင်သူအချက်ပြတဲ့ဒီတရားခွင်မလောက်အောင်ချိန်ဆွဲထားပေးဖို့လည်းပြောပါလေ။ပြီးတော့ငါအားကိုးမယ်နော်လို့ပြောပြီးတော့သွားခဲ့ပါတော့ဒီ။ဂိုင်းကလူလောကထဲမှာဘာဖြစ်နေလဲဆိုတာကိုလိုက်ပြီးတော့ကြည့်နေပါလေ။အဲ့ဒီမှာဂန်စုဝန်ရဲ့အလုပ်ထဲကဖိုင်တစ်ခုမှာကန်စုံအောင်တေဆုံးပြီဆိုစာချို့ကိုတွေ့လို့အောင်ခံကြည့်နေပါလေသူတို့ရဲ့အမေဖြစ်သူကစကားမပြောတတ်တဲ့စုံအသူတယောက်ဖြစ်နေရကိုလည်းတွေ့လိုက်ရပါလေပြီးတော့သူတို့အိမ်ကိုသွားပြီးတော့ဂင်ချောင်ရဲ့အခန်းထဲကိုလှည့်ပတ်ကြည့်နေပါလေအိမ်မှာညှိုးနှွမ်းနေဖြစ်တဲ့ဂင်ချောင်ရဲ့ပန်းအောင်ကလေးကိုပရင်းမဝေါ်တင်ထားတာတွေ့ရလို့ကင်ပြီးတော့အောင်ခံကြည့်လိုက်ပါလေအမေဖြစ်သူကသူ့ရဲ့သားကြီးဓာတ်ပုံကိုကြည့်ပြီးတော့သတိရနေတော့အငဲကောင်ဂင်စုံအောင်ကသူ့ရဲ့စစ်မှုထမ်းကာလနှစ်ပတ်ပြီးရင်အိမ်ပြန်လာခဲ့ပါမယ်လို့အခန်းပေါ်ဝါမှာထိုင်ပြီးသူ့အမေကိုပြောနေပါလေကံရအဲ့လိုတွေအောင်ရနေတော့မှာပဲအမေဖြစ်သူကအခန်းထဲဝင်လာပြီးတော့သူ့ကိုတွေ့သွားခဲ့ပါလေရုပ်တရက်ဘယ်သူလဲလို့မေးလိုက်တော့သူကလည်းဂင်ချောင်ကသူ့အသက်ကိုကယ်ခဲ့တာပါလို့ပြောပြီးတော့ဝမ်းနေစွာနဲ့ငိုပြလိုက်တာပါအခုလဲဂင်ချောင်ဆုံးသွားပြီဆိုတာ TV သတင်းမှာတွေ့လို့ချက်ချင်းပဲလာခဲ့တာပါလို့ဆိုလိုက်ပါလေနှုတ်ဆက်ချင်းလို့ပါလို့လည်းပြောပါလေဒါနဲ့မေဖြစ်သူကဝမ်းနေပြီးတော့သူ့ကိုဖက်ကငိုပါတော့တယ်ဂင်ကအခုဒီသူ့ကိုနှုတ်ဆက်စကားမပြောရသေးလို့အစင်းမင်းမဲဆိုရင်သူတယောက်တည်းနှုတ်ဆက်ပြစီလို့ပြောလိုက်တဲ့အတွက်အမေဖြစ်သူကအပြင်ထွက်သွားခဲ့ပါလေအဲ့ဒီမှာဂင်ချောင်ဝဲညီဖြစ်သူရဲ့ဝိညာဉ်ရှိနေရကိုသိလို့ဂိုင်းကသူ့ရဲ့လက်ဆွဲတော်ဓာတ်ကိုထုတ်ပြီးဂင်စုဝဲဝိညာဉ်ရှိတဲ့နေရာကိုကျွဲကဂင်စုအုံးကိုခေါ်ထုတ်လိုက်ပါလိမ့်ရုပ်တဲ့ဂင်စုဝဲဝိညာဉ်ထွက်ပြေးသွားကြလို့အပြန်လိုက်ရပါလိမ့်ဝိညာဉ်ဆိုတဲ့အတိုင်းပဲဖြတ်ခနဲ့ဖြတ်ခနဲ့ပြေးသွားကြတဲ့အချိန်ကြီးကတော့မျက်စိတမိတ်အတွင်းကိုရွေးရှားနေကြတာပါနောက်ကနေလဲဂိုင်းကလျှက်စီလက်လို့လိုက်ပါတော့တယ်ဝိညာဉ်ဆောင်ဆောင်သူဆိုတော့ဒီလောက်ကတော့ကောင်းကောင်းလိုက်နိုင်တာပေါ့သူတို့လည်းပြေးကြလိုက်ကြတိုက်ခိုက်နေကြတာတွေကိုအလုံးမြန်ဆန်လုံးစွာမြင်နေရပါလိမ့်ဒီဘက်မှာဟေဝန်တို့ကလည်းဂျောင်းကိုစောင့်ကြည့်နေတဲ့ဒေါ်ချုံးကနောက်တရခွင်အတွက်ပြင်မှုရှာဖို့အတွက်အောင်ခံနေရကိုအိတ်နေတဲ့အမှတ်နဲ့ဂျောင်းကမျက်လုံးအုပ်ထားတဲ့အဝတ်ကိုဖယ်ပြီးတော့သွားနှိုးနေပါလေ။အဲ့ဒါနဲ့ဟေဝန်ကမနှိုးဖို့ပြောလိုက်တဲ့မျက်လုံးကိုလည်းပြန်အုပ်ထားဖို့ပြောပါလေ။အဲ့ဒီချိန်မှာပဲမိစားကောင်တွေကရောက်လာပြန်တော့ဒေါ်ချုံးကိုနှိုးလိုက်ပါတော့လို့ပြောပြီးတော့မိစားကောင်တွေအနောက်ဘက်ကိုကြိလိုက်တော့ယမာမင်းကိုတိုင်လာနေတာကိုတွေ့လိုက်ရပါလေ။အဲ့ဒါနဲ့ပဲဥညွတ်ကြပြီးတော့ဂျောင်းကိုလည်းဥညွတ်ဖို့ပြောလိုက်တာပါ။ယမာမင်းကြီးကလည်း "तू ကတေသွားပြီမလား"ထပ်တေချင်နေလို့လားလို့ပြောလိုက်တော့တော်ချုံကလည်းသူက16နှစ်ကြာမှထပ်တွေ့ရတဲ့ဆံပြပုတ်ကိုပါလို့ပြောလိုက်ပါလိမ့်။ဂျမမင်းကလည်း16နှစ်ကြာမှပြန်တွေ့ရတဲ့ဆံပြပုတ်ကငါနိုင်ငံကိုမိစားတွေခေါ်လာပြီးလာနှောက်ဆက်နေရလားလို့ပြောလိုက်ပါလိမ့်။အဲဒါကိုဟေဝန်ကလည်းအဆောင်ရှောက်ဂိုင်းကအဲ့ဒီကိစ္စတွေတတ်နိုင်မှအမြန်ဆုံးသွားပြီးတော့စုံစမ်းနေပါပြီလို့ပြောလိုက်တာပါ။တရှိလောကမှာအဲ့ဒီဝိညာဉ်အနောက်ဆက်ပေးလို့မရအောင်အဲ့ဒီဝိညာဉ်ကိုနှုတ်ပစ်ဖို့ဂျမမင်းကြီးကပြောတော့ဂျောင်ကအမေဖြစ်သူရဲ့ဝိညာဉ်ကိုနှုတ်မယ်ထင်လို့မဖြစ်ဘူးဆိုပြီးတော့ဂျမမင်းကြီးကိုစွဲလာရန်လာနဲ့သွားလုံနေပါသေးတယ်။အဲ့ဒါနဲ့ဟေဝန်ကသူ့ကိုပြန်ဆွဲခေါ်သွားပြီးတော့ဂျမမင်းကြီးကိုတောင်းအောင်နေရပါလိမ့်ဒေါ်ချုံးကလည်းအချိန်တပ်ပေးဖို့ဂျမမင်းကြီးကိုထိုင်တောင်းအောင်နေပြန်ပါလိမ့်ဂျမမင်းကြီးကလည်းအဲ့ဒီအညိုးဆွဲဝိညာဉ်ကိုမြန်မြန်ရှင်းရှင်းမရှင်းရင်ငါကိုယ်တိုင်လူလောကထဲကိုလိုက်လာခဲ့မယ်ဆိုပြီးတော့ဂန်ရင်းကိုပြောခိုင်းလိုက်ပါလိမ့်ဂိုင်းကဂင်းစုံစစ်မှုထမ်းခဲ့တဲ့စစ်တပ်ထဲကိုသွားပြီးတော့စုံစမ်းနေပါလိမ့်အဲ့ဒီမှာသတင်းကြားရတာကတော့တက်ကြက်ဂင်းစုံဟာသူ့ကိုဂင်းချောင်ဝဲကိစ္စကြောင့်တပ်ပြေးသွားခဲ့ပြီဆိုတဲ့သတင်းပါပဲစစ်မှုထမ်းတပ်တန်းပြေးတော်မှာကိုတပ်ပြေးသွားတယ်ဆိုပြီးတော့စစ်တပ်တစ်ခုလုံးအဲ့ဒီသတင်းကပြန့်နှံ့နေတာပါအဲ့ဒီမှာစူအောင်နဲ့အတွဲမိဆုံးကတော့ဒုံယောင်းဆိုတဲ့ကောင်လေးပါပဲ။ဂိုင်းရသူတို့အိဆက်နားနေဆောင်နေမှာလိုက်ပြီးတော့အောင်ခံကြည့်နေပါလေ။အဲ့ဒီမှာဒုံယောင်းဆိုတဲ့ကောင်လေးနဲ့အတူဂီတာတီးတချင်းဆိုခဲ့ဘူးတာကိုလည်းအာယုံမှာမြင်တွေ့နေရပါလေ။
လိန်လေချင်းငယ်မှာတော့ဂျောင်းကကလေးတွေစီကိုအဖေကစာရေးပြီးတော့ပို့တယ်လို့အတုလောက်ပြီးတော့ရေးပို့ခဲ့တာတွေကိုတွေ့ရှိရလို့အပြစ်ခံလုံကြောင်းမပြခင်မှာရေးခဲ့တဲ့စာရွက်စုစုပေါင်းဘလောက်ရှိလဲဆိုတာပြအောင်မယ်ဆိုတော့တရားထိန်တွေကပြောပါတယ်စာရွက်ပေါင်း68,000ရှိရလို့လဲဆိုလိုက်တာပါအဲ့ဒါကြောင့်ကလေးတွေကိုမျောလင်းချပေးတဲ့အတွက်အပြစ်ရှိကြောင်းပြောလို့ဟေဝန်ကဂျောင်းကိုမေးလိုက်တော့ကလေးတွေကအရန်ငယ်သေးလို့သူတို့ရဲ့အဖေမရှိတော့တာသိသွားလို့ရှိရင်ခံစားရမှာဆိုလို့အဲ့ဒီလိုလောက်ရခြင်းပါလို့ပြန်ပြောလိုက်ပါတယ်ဂျပန်မှာတော့ဂန်ရင်ဟာစူအောင်ကိစ္စကိုစုံစမ်းနေတဲ့အသေးစိတ်သိရဖို့အတွက်သူကိုယ်တိုင်ထက်ကလွတ်လိုက်လို့ရုတ်တရက်လောက်ဆစ်ဆေးရတဲ့ဗိုလ်ကြီးတယောက်ဖြစ်တဲ့ဟန်ဆောင်ကတာဝန်ခံကိုခေါ်ပြီးတော့စူအောင်ကိစ္စကိုဆစ်ဆေးနေပါလိမ့်။ငယ်ပြီးမှလည်းဂျောင်းကဘာမှပြန်မပြောတဲ့အတွက်နတ်ဖျားတငယ်လေးကရှာကိုဖျက်ပစ်ဖို့ပြောပါလိမ့်။အဲ့ဒါနဲ့နှွဲရှင်တွေထွက်လာပြီးတော့ဂျောင်းကိုရက်ပတ်ပြီးတော့ချုပ်ထားလိုက်ပါလိမ့်။ပြီးတော့သူရဲ့ရှာကိုဖျက်ဖို့လုံနေတော့ဟဲဝမ်နဲ့ဒေါ်ချုံတို့ကခေါင်းဆောင်ဖြစ်တဲ့ဂန်ရင်ကိုအော်ခေါ်နေကြပါလိမ့်။ဂန်ရင်ကလည်းအဲ့ဒါကိုကြားနေရတာကြောင့်သူကိစ္စကိုအမြန်ဇလန်းဖျက်ကငယ်ပြီးကိုအချိန်မီဆက်သွဲပြီးတော့ဒေါ်ချုံရဲ့စိတ်နဲ့ဆက်သွဲပြီးခြေဖပြောဆိုခြင်းကိုတောင်းပါတော့တယ်။အဲ့ဒါနဲ့နတ်တကယ်မာလေးကဂျောင်းကိုခဏပြန်လွတ်ထားခိုင်းလိုက်ပါလိမ့်။အဲ့ဒီမှာဂိုင်းကဒေါ်ချုံကနေတဆင့်ပြောပါလိမ့်။ဂျောင်းကလူလိန်ဆိုတာမှန်ပါလိမ့်။သူပို့ထားတဲ့စာရီကကလေးရီစီပဲမဟုတ်ပါဘူး။သူ့အမေစီကိုလည်း15နှစ်ကြာခွဲခွာနေရတဲ့အချိန်ကပို့ထားတဲ့စာရီလည်းပါပါတယ်ဆိုပြီးတော့ပြောလိုက်ပါလိမ့်။အမေဖြစ်သူကသူ့သားမိန်းမရတာကိုမြင်ချင်းလို့ဂျောင်းကလည်းသူ့မှာလက်ရှိမိန်းမရထားတဲ့အပြင်သားလေးတယောက်ပါရှိနေပါတယ်ဆိုပြီးတော့သူ့အမေစိတ်ချမ်းသာအောင်လိန်ညာပြီးတော့စာရေးခဲ့ပါလိမ့်။အဲ့ဒီမှာအမေဖြစ်သူကစိတ်ချမ်းသာသွားတဲ့အတွက်ကုမရတော့ပါဘူးဆိုပြီးရောဂါကတက်တာလာတဲ့အပြင်အခုချိန်ဆိုရင်ပျော်ရွှင်သွားတဲ့ရှင်တန်လျက်ပါရှိနေတယ်လို့ပြောလိုက်ပါလိမ့်အမေဖြစ်သူတို့ကပတ်စံရှာရင်းနဲ့သားဖြစ်သူကအလုံးမရဲရင်စွာကြာဆုံးသွားတာကိုသိခဲ့ရရင်အမေလို့သူကအခုလိုနလန်ပြန်ထူနိုင်ပါမလားဆိုပြီးတော့ခြေပကပြောဆိုလာခဲ့တာပါအဲဒီမှာဝစ်ကြေးမုံကိုဖွင့်ပြလိုက်တော့အားလုံးကကောင်းဖို့ပဲဖြစ်လာခဲ့ရတဲ့အတွက်နတ်တငယ်မာလေးကဂျာဟုံးကိုအပြစ်ကနေကင်းလို့ခွင့်ပေးကနောက်တရခွင်ကိုတက်လို့ရပြီဆိုပြီးတော့စီရင်ချက်ချလိုက်ပါလိမ့်ပြီးတာနဲ့သူတော့လည်းထွက်လာပြီးတော့ဟဲဝန်ကလမ်းမှာအမေအမေနဲ့ဇက်တိုက်ပြောနေပြီးတော့အမေကိုအလွန်စကားပြောချင်နေရဘာကြောင့်လဲဆိုပြီးတော့မေးပါလေ။အဲဒီတော့မှဂျောင်းကသူ့အမေအတွက်ဝယ်ထားတဲ့သူ့အမေရမ်းကြိုက်တဲ့ထမင်းဂျိုးပါချက်လို့ရတယ်။ပေါင်ဝင်အသေးကလေးကိုမပေးပြသေးလို့သူ့အလုံးစတိုကန်ကဘီရိုတစ်ခုထဲမှာထည့်သိမ်းထားတဲ့အတွက်အဲ့ဒါကိုယူပြီးတော့သူ့အမေကိုပေးချင်လို့ပါဆိုပြီးတော့ပြောလိုက်ပါလေ။အဲဒီထဲမှာစာဆောင်လေးပါတယ်မလားဆိုတော့ဒေါ်ချုံကပြောလိုက်တာပါ။အဲဒီစာကတော့သူ့အမေကိုမပို့ပြလိုက်တော့တဲ့အလိညာမပါနောက်ဆုံးစာတစ်စောင်ပဲဖြစ်ပါလေ။အဲဒီချိန်မှာဂန်ရင်ကလူလောကကနေကိုထင်ပြပြီးတော့ဆက်သွယ်လာပါလေ။အကြောင်းကတော့ဂျာဟုံးရဲ့အမေကကျန်းကျန်းမာမာရှိကြောင်းနဲ့သူညီစုအောင်ကလည်းတက်ထဲမှာကျန်းကျန်းမာမာတာဝန်ထမ်းဆောင်နေပါလေလို့ပြောလိုက်တာပါဇုံကိစ္စကတော့လက်လောမှာဂိုင်းကလိန်ညာပြောထားလိုက်ပါလေအဲ့လိုကြားတဲ့ဂင်ဂျောင်းအတွက်ကတော့အလွန်ပဲဝမ်းသာနေတော့တာပါဂျာဟုံးကဝမ်းသာလုံးဆိုပြီးရှောက်ပြေးနေတော့ဂိုင်းကဟေဝန်နဲ့ဒေါ်ချုံကိုဂျာဟုံးရဲ့ညီစုအောင်ကတေဆုံးပြီးလို့အညှိုးဆွဲဝင့်နေဖြစ်နေကြောင်းပြောပြလိုက်ပါလေပြီးတော့သူတေဆုံးမှုနဲ့တေဆုံးခဲ့တဲ့ညာကိုစုံစမ်းပြီးအလောင်းမြုပ်ထားတဲ့ညာကိုလိုက်ရှာကမီးစကြိုပေးရအောင်မယ်လို့ဆိုလိုက်တာပါအဲ့လိုမှမလို့ရသူဝိညာဉ်ကရှောက်သွားနေတော့ဂျာဟုံးရဲ့တရားခွင်ထိပါထိကိုက်နိုင်လို့ပါဆိုပြီးတော့ဘာမှဆက်မပြောနေတော့ပဲဂိုင်းကလည်းချက်ချင်းအဆက်အသွယ်ပြန်ဖြတ်လိုက်ပါလိမ့်။စုံတည်သွားတဲ့ဂျောင်းဟင်းကတော့တညမှာစုံုံနဲ့ဒုံယောင်းတို့ဟာကင်းတာဝန်ကြလို့အတူဆောင်နေရင်စုံုံရဲ့အကိုဆုံးသွားတဲ့ကိစ္စကိုပြောကစိတ်မကောင်းဖြစ်နေကြလို့စုံကဒုံယောင်းကိုပြန်အားပြီးတော့ဖတ်လိုက်ရင်းနဲ့တဘာနူသေးတဲ့ဒုံယောင်းကိုတနတ်လွယ်ရင်သတိနဲ့လွယ်လို့ပြောလိုက်ပါလိမ့်။အဲ့ဒါနဲ့ဒုံယောင်းကလည်းတနတ်ကိုပြန်ပြင်လွယ်ဖို့အတွက်ပြောင်းဝါကစုံုံဘက်လှည့်မိတဲ့အချိန်မှာခလုတ်ကိုတွားထိမိလို့တနကကြီထွက်သွားခဲ့ပြီးစုဟုံရဲ့ bike ကိုထိသွားခဲ့ပါတော့ဒီအာရီပါစုဟုံကလည်းဒုံရောင်းကိုညီတယောက်လိုတန်အောင်စင်ရှိတဲ့အတွက်အပြစ်ပေးမခံရအောင်လို့သူ့ရဲ့ဘိုးကြီးဘတ်ဂျုံအောင်ကိုပဲသတင်းပို့လိုက်ပြီးတော့ဘသူမှမသိစေဖို့မှားသွားခဲ့သေးတာပါအဲ့ဒါနဲ့ဒုံရောင်းကလည်းသူ့ဆရာကိုသတင်းပို့လိုက်ပါတော့ဒီဂျောင်းရဲ့တရားခွင်နောက်တစ်ဆင့်ကတော့ရေခဲချိုင်ဝမ်းဆိုတဲ့နေရာမှာဖြစ်ပြီးတော့အာရီမာကတော့တရားမျှတမှုမရှိသေးတဲ့သူတွေကိုစစ်တဲ့တရားခွင်ဖြစ်လို့တရားမျှတမှုငရဲလို့ခေါ်ပါတယ်ဒီနေရာကတော့ဆံပြားပုတ်ကိုဖြစ်တဲ့ဂင်ချောင်းလိုလူတွေအတွက်ကတော့အပြစ်ရှိမှာမဟုတ်လို့ဒီတိုင်းဖြတ်သွားလို့ရမှာပဲဆိုပြီးပြောနေတော့ရေခဲတောင်တွေကတောက်ဆောက်ပြိုကျလာလို့ဂျာဟုံကအမေရောညီလေးရောအဆင်ပြေနေတယ်ဆိုရင်ဒါကဘလို့လို့ဖြစ်တာလဲလို့ပြောပါတယ်။ဟဲဝမ်ကလည်းအဲ့ဒါလဲသူတို့လဲသိကျင်နေတာဆိုပြီးတော့လောလောဆယ်တော့အရင်ဆုံးပြေးကြဆိုလို့ပြောပါတယ်။ပြီးမှငါတို့ပြေးနေတဲ့အပြစ်ဆက်ရှာကြတာပေါ့ဆိုပြီးတော့ပြေးကြရင်းနဲ့ဂျောင်းခဲမှာတစ်ခုရောက်တော့ကေးပဲရထားပေါ်တက်ပြီးတော့ဆက်ပြေးကြပါတော့ဒီ။ဒါမှမှလဲဒုံအောင်ကသတင်းပို့လိုက်လို့ဗိုလ်ကြီးဘတ်ဂျောင်းကရောက်လာပြီးတော့စူဟုံးကိုအသက်ကယ်ကြည့်တော့မရတော့ဘူးလို့ဆိုကားစုဟုံးရဲ့အလောင်းကိုအမြန်အစဖျောက်ပြီးတော့မြေမြုပ်လိုက်ဖို့ပြောလိုက်ပါတယ်။မောင်ရင်သူယာရုတက်ဖို့ကိစ္စကိုထိခိုက်လာမှဆိုးရလို့လို့ဆိုပါတယ်။အိုင်နာမှာဂိုင်းကလည်းအံခံပြီးတော့ကြည်နေတာပါ။အဲဒီမှာစုဟုံးရဲ့လက်ကလေးလှုပ်နေအောင်တွေးလိုက်ကြပါတယ်။တကယ်တော့စုဟုံးကမသိသေးပါဘူး။အဲဒါကိုသူတို့ဘိုးကြီးဘတ်ဂျုံအောင်နဲ့ဒွန်ရောင်းတို့ဆရာတပည့်ကမသိပဲလူတွေတိမှဆိုးတာနဲ့စုဟုံးကိုအမြန်မြေမြုပ်ပစ်လိုက်ကြပါတယ်။ဂိုင်းကလည်းအခုမှဒါရီကိုအကုန်လုံးမြင်သွားခဲ့တော့တာပါ။ဂျောင်းတို့ကလည်းတစ်ဖက်မှာကေဘယ်ထားနဲ့ဆက်သွားနေကြရင်လန်ကူလာကဂျောက်ကမ်းမနိုင်ရီမှာမှန်လောင်အိမ်ထဲထိပ်ပြီးရေခဲရိုက်ထားတဲ့သူတွေအများကြီးကိုတွေ့လို့ဟဲဝန်ကအဲ့ဒါတကူကောင်းသမားတွေကိုယ်အတွက်ပဲကြည်ပြီးသူများဒုက္ခရောက်လို့တဲ့သူတွေကိုပြစ်ဒဏ်ခတ်ထားတာလို့ရှင်းပြနေပါလိမ့်။ဇူအုံကတပ်ပြေးသွားတယ်ဆိုပြီးတော့သတင်းထွက်နေလို့သူ့အိမ်ကိုသွားပြီးတော့ရှာဖွေကြပါလိမ့်။
သူ့အမေဖြစ်သူကိုလည်းစစ်စေးမေးမြန်းနေကြပါလိမ့်တပတ်မှကြောင်းတို့၃ယောက်ကလည်းကေဘယ်ရထားပေါ်မှာပဲစကားတွေပြောနေကြရင်းနဲ့ဟေဝန်ကသူ့ညီဆုံးသွားပြီလို့အညိုဆွဲဝိညာဉ်ဖြစ်သွားပြီးလူပြည်မှာရှောက်သွားနေတဲ့အတွက်အခုသူတို့စီကိုလာပြီးတော့တိုက်ခိုက်နေတာလို့ပြောပြလိုက်ပါလိမ့်ခဏနေတော့လူပြည်မှာရှိတဲ့ဂန်ကလူပြည်ကကိစ္စတွေကိုထိတွေ့ကင်တွယ်ပြီးပါဝင်လာတဲ့အတွက်သူတို့စီကိုထိခိုက်လာပြီးတော့ကေဘယ်ရထားကခြုံရင်းလာပါလိမ့်ပြီးတော့တချမ်းဆောင်ကပြတ်ကျသွားလို့ဟေဝန်နဲ့ဒေါ်ချုံတို့အတန်းအန်းနေဖြစ်ကုန်ပါတော့လေ။ကြောင်ကမိသားသမားဆိုတော့အရာတွေကိုကျွမ်းကျင်တဲ့အတွက်ကြိုးချောင်းချကသူတို့ကိုစိတ်ကြေရပါလေ။ဒါမဲ့ဟေဝန်ကဂိုင်းအောင်ကိုလိုက်သွားပြီးတော့အခြေအနေကြည့်ပါလေ။အဲဒီမှာဂိုင်းကစုဝုံရဲ့အလောင်းကိုဖော်နေတာတွေ့လို့မေးကြည့်လိုက်တော့ကိုရီဘာမှမသိသေးတဲ့သူ့မိကိုပြောပြပြီးအလောင်းကိုလည်းတေချာလေးတကြိုးပေးရမယ်လို့ဂိုင်းကပြောလိုက်ပါလေ။ဂျိုးနဲ့ဟေဝန်ကတမလွန်စည်းကမ်းမှာအညိုးဆွဲဝိညာဉ်တွေကိုဖျက်ဆီးပြီးချက်ချင်းမိကြိုရမယ်လို့ပြောကာဂိုင်းနဲ့သဘောထားမတိုက်ဆိုင်တာနဲ့နှစ်ယောက်သားတိုက်ခိုက်ကြပါတော့လေ။ကိုင်းကငါမေကိုဖီဆန်ရီအလားလို့ပြောလိုက်ပါဟေဝန်ကစော့သွားခဲ့တာပါအဲတော့မှကိုင်းကလည်းဟေဝန်ကိုတံမလုံစီအမြန်ပြန်ခိုင်းလိုက်ပြီးတော့သူကတော့စူဝုံရဲ့အညိုးဆွဲဝိညာဉ်ကိုလိုက်ဖမ်းရအောင်မယ်ဆိုပြီးတော့ထွက်သွားခဲ့ပါတော့လေစစ်တပ်ထဲမှာလည်းစူဝုံကိုတပ်ပြီးလို့ဒုံရောင်းဟာတမိုင်မိုင်တွေတွေဖြစ်နေတဲ့အတွက်ကိုဘတ်ဂျွန်ရောင်းကပတ်စံပေးပြီးတော့၃ရက်လောက်ပြန်နှားခိုင်းလိုက်ပါလေကိုင်းကလည်းတောက်ဆောက်လိုက်ပြီးတော့ကြည့်နေခဲ့တာပါဂျောင်တို့ကလည်းဒီကောင်မတော့တစ္ဆာပေါင်းချင်းငဲကိုရောက်လာခဲ့ကြပါပြီဒီညာကတော့ယုံကြည်မှုကိုအလွဲသုံးစားလုပ်ကြတယ်သူတွေကိုစီရင်ချက်ချတယ်နေရာလို့ပြောလိုက်ပါလေဒီငရဲရဲ့နတ်ဖျားမကအလွန်တရာကိုလှပလွန်တယ်လို့ဆိုပါလေ။သူရဲ့လှပမှုလိုမျိုးပဲလှပတဲ့တစ္ဆာဖောက်ချင်းမျိုးကိုပဲလွှတ်ပေးတယ်လို့လည်းသိရပါလေ။ကိုချိုးကိုမကြည့်ပဲသူတစ်ပါးကောင်းမှုအတွက်တစ္ဆာဖောက်တာမျိုးကိုဆိုလိုတာပါ။အဲဒါကြောင့်ဂင်းချောင်းလိုဖြောင်းမဲ့တဲ့သူကအေးအေးဆေးဆေးဖြတ်သွားလို့ရတယ်လို့ပြောပါလေ။ဂိုင်းကလည်းလူပြည်မှာစူဝုံရဲ့ဝိညာဉ်တော်ကိုလိုက်နေရတာပါ။သူတို့လိုက်ကြပေးကြဘုံတွေကိုကြည့်ရတာလည်းလျှက်တစ်ပြက်လေးနေပါပြီ။နောက်ဆုံးမှာတော့မိုးမြောင်တိုက်တွေပေါ်ကိုပြေးကြလိုက်ကြရင်းနဲ့စူဝုံဟာဂိုင်းရဲ့လက်ထဲကနေမလွတ်နိုင်ခဲ့ပါဘူး။အဲ့ဒါနဲ့ဂိုင်းကစူဝုံကိုချုပ်ထားပြီးတော့ဒုံအောင်ကိုလက်စားချေဖို့ကိစ္စမေးလိုက်တော့လို့ပြောလိုက်ပါလိမ့်။မင်းကောင်းကောင်းနေပြီးတော့ပူပေါင်းမယ်ဆိုရင်လူပြန်ဝင်စားဖို့ထီကိုကူညီပေးမယ်လို့ဂိုင်းကပြောလိုက်တာပါ။အခုမင်းရှောက်လုံးနေလို့မင်းကိုလည်းဒုက္ခရောက်နေရတယ်လို့ပြောပါလိမ့်။စူဝုံကလည်းသူ့အရှင်လက်လက်မြေမြုပ်ခဲတဲ့အကြောင်းတွေကိုပြောပြပါလိမ့်။ပြီးတော့စူဝုံကစိတ်တိုးနဲ့သူ့အစွမ်းနဲ့ပြလိုက်တော့မိတွေအကုန်လုံးပြတ်ကုန်ပါလိမ့်။ဒုံအောင်ကစူဝုံကိုတတ်ပြီးလို့စိတ်စားကြီးဖြစ်ပြီးသူ့ဝင်ခံလိုက်ချင်ပြီးလို့ဘတ်ဂျွန်အောင်ကိုပြောပြနေပါလိမ့်။ဘတ်ဂျွန်အောင်ကလည်းဒုံရောင်းကိုတစ္ဆာဖောက်တော့မလားဆိုပြီးတော့ပြောပါတော့တယ်။ဂိုင်းရချောင်းတို့တံမလုံကိုပြန်အောင်လာပြီးတော့သူတီးခဲ့ရတာတွေကိုဟဲဝန်တို့ကပြန်ပြောပြရင်းနဲ့ဟဲဝန်ကအညိုးဆွဲဝိညာဉ်စူုံကြောင့်သူတို့လည်းဒုက္ခတွေ့နေဖြစ်လို့အပြတ်ရှင်းပြဖို့ပြောပါတယ်။အဲဒါကိုချောင်းကမလုပ်ဖို့ထိုင်တောင်းမှန်ပါတော့တယ်။ဒုံရောင်းကလည်းရက်တွေတောက်ပြီးတော့ရဲစီတင်ကစူုံရဲ့အမေကိုသွားနှုတ်ဆက်ပြီးမြေပုံတစ်ခုကိုပြစ်ပေးခဲ့ပါတယ်။အကြမ်းဖက်ချင်းငဲကိုရောက်လာကြတော့တွင်းကြီးတွေကိုခုံချဖို့ချောင်းကိုပြောပြီးတော့သူလှုပ်ခဲ့မှုတဲ့အပြစ်တွေအကြီးသေးပေါ်မူတည်ပြီးတော့အောက်ထိရောက်သွားလိမ့်မယ်လို့ပြောကတွန်းချလိုက်ပါလိမ့်။ပြီးပါဟေဝန်နဲ့ဒေါ်ချုံတို့ကလိုက်ပြီးတော့ခုံချကြပါလိမ့်။ဒုံယောင်ကလည်းနောက်ဆုံးတော့ဂျိုးဆွဲချသေးဖို့ဆုံးဖြတ်လိုက်ပါလိမ့်။အဲတော့ဂိုင်းကကြည့်နေတော့စူဝင်ရဲ့ဝိညာဉ်ကကြောက်လာပြီးအမြန်ကယ်ပေးဖို့ပြောပါလိမ့်။ဂိုင်းကလည်းသူတို့အဆောင်ရှောက်တွေကတက်ရှိလောကကိစ္စတွေဝင်ပါလို့မရဘူးလို့ဆိုတော့စူုံကလည်းဒုံယောင်ကိုကယ်ပေးရင်ထွက်လဲမပြေတော့ဘူး။ခိုင်းသမျှလည်းလုပ်ပေးပါမယ်လို့ဆိုကအပေးဦးလုပ်လိုက်တာပါ။အဲဒါနဲ့ဂိုင်းလည်းစူုံကိုဂျိုးဖြတ်ချပေးလိုက်ပါလိမ့်။ကြောင်တော့အချမ်းဖတ်ချင်းငရဲတွင်းကြီးတွေကိုခုံချခဲ့ကြပြီမဲ့အပြစ်တွေမရှိလို့အပေါ်ယံမာတွေရက်နေခဲ့ပြီမဲ့ဂိုင်းကတက်ရှိလောကကိစ္စဝင်ပါမိခဲ့တဲ့အတွက်သူတို့ကအဆုံးမရှိပြုတ်ကျသွားပါတော့တယ်ဂိုင်းကဒုံရောင်းကိုကယ်ပြီးတာနဲ့ထွက်လာမဲ့လို့တော့ဇုံကဒုံရောင်းကိုဂိုင်းကနေတဆင့်နောက်ဆုံးစကားလေးပြောခဲ့ခြင်းလို့ဆိုပြီးအကူအညီတောင်းပြန်ပါတယ်အရာကိုဇုံကမလီမစားပြောလို့ဂိုင်းကလှည့်អော်လိုက်ရပါသေးတယ်ပြီးတော့မှတောင်းတော့မှမန်နဲ့ပြောတာကြောင့်ဂိုင်းကလည်းကူညီလိုက်ပါတယ်အရာနဲ့ဂိုင်းကကိုထင်ပြကဇုံပြောသမျှကိုဒုံရောင်းကိုသွားပြောတော့မယုံလို့စူအောင်ကဒရုန်းနှစ်ယောက်တည်းရှိစဉ်ကဂီတာတီးပြီးတော့ဆိုးခဲ့တဲ့တချင်းကိုညှိပြလိုက်တော့မှယုံသွားခဲ့ပါတော့လေ။အဲတော့မှစူအောင်ပြောချင်တာကအတိတ်ကကိစ္စအတွက်လုံးဝမျက်ရည်မကျဘူးဂတိတောင်းနေတာပါ။ဂျောင်းတို့လည်းပြုတ်ကျနေတာကလည်းရက်သွားပြီးတော့တရားခွင်ကိုယောက်သွားခဲ့ပါတော့လေ။အဲဒီမှာတရားထိန်တွေကဂျောင်းဆယ်တန်းတော့ကသူ့ညှိတဲ့ရန်ဖြစ်ပြီးတော့ရိုက်ခဲ့တယ်ဆိုတဲ့အချက်နဲ့ဆွဲချက်တင်ကြပါလိ။ညှိကိုရန်ဖြစ်တာကထုံးစံဆိုပေမဲ့အဲဒီချိန်ကညှိဖြစ်သူမှာအာဟာရချိုးတဲ့ဝေနာခံစားနေရတာဖြစ်လို့ဂင်းဂျောင်းမှာအပြည့်ရှိပါတယ်ဆိုပြီးဆွဲချက်တင်ရခြင်းပါလို့ဆိုပါလိ။တော်ချုံကခြေပါပြောဆိုရင်းတောင်းတော့ငဲမင်းကလက်မခံတော့ပဲဂျောင်းကိုပြစ်ဒဏ်ချလိုက်ဖို့ပြောပါလေ။ဟေဝန်ကဂိုင်းကိုလမ်းဆက်သွဲပြီးပြောလိုက်တော့တရားခွင်နေပေါင်းပြီးတော့တင်ပြခွင့်တောင်းဖို့တော်ချုံကိုခိုင်းလိုက်ပါလေ။အဲမှာငဲမင်းကစီရင်ချက်ချကနေအချိန်မီတော်ချုံကပြောလိုက်ပါလေ။ဂျောင်းကနောက်တရားခွင်မှာအပြစ်ရှိခဲ့တာသိကြရင်ပြစ်ဒဏ်နှစ်ဆကိုဂျောင်းကခံယူပြီးစောင့်ရှောက်သူတို့ရဲ့တမလုံဘွားကအခွင့်အရေးပါအသိခံပါမယ်လို့အပေးယူလောက်ကငရဲမင်းကိုတင်ပြလိုက်ပါလေ။အဲဒီတော့မှနောက်ဆုံးငရဲဖြစ်တဲ့လူကြီးမိဘပြစ်မှားခြင်းငရဲကိုဆက်သွားခွင့်ရခဲ့ပါတော့လေ။ကင်းကြောင်ငယ်စင်ကတည်းကမှသူ့မိအိပ်ပျော်နေတော့ခေါင်းနဲ့ဖိတတ်ဖို့စူးစားခဲ့ပါလေ။အဲဒါကိုဒေါ်ချုံကမေးတော့အိညာကအကုန်တတ်တည်ဖို့စူးစားတာလို့ဖြေပါလေ။အမေဖြစ်သူရဲ့ကျမ်းမာကြီးကမကောင်းလာတဲ့အတွက်မျောလင်းချက်မဲ့ပြီးဆိုပြီးတော့အမေကိုရင်တတ်ပြစ်ကသူတို့ညီကိုနှစ်ယောက်ကအေးဆေးတွေအများကြီးတောက်ပြစ်မလို့ဆိုပြီးတော့လုံနေခဲ့တာလို့ပြောပါလေ။
အဲလိုလုံးပိုစိတ်ဖြစ်ခဲ့တာကြောင့်ဂျာဟွန်ဟာသူ့ကိုယ်သူအပြစ်ရှိတယ်ဆိုပြီးအိမ်ကနေထွက်ပြေးခဲ့တာ15နှစ်ကြာသွားခဲ့တယ်လို့ဆိုပါတော့ဒီသူလက်ကျန်တဘွားလုံးကိုအမေနဲ့ညီတို့ကပေးဆပ်လိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ရသည်မအလုပ်တွေလုပ်ပြီးတော့အဝေးကနေပဲပတ်စံပို့နေခဲ့တာလို့ပြောပြပါတယ်ဂင်ဆုံရဲ့မိဖြစ်သူကလည်းသူသားဂင်ဆုံကိုအမြန်ရှာပေးကြပါဆိုတဲ့စာရေးထားတာကိုလဲပေးမှချိန်ဆွဲပြီးသူသားအမှုထမ်းခဲ့တဲ့စစ်တပ်ထဲကိုတားနေကြတဲ့ဂျာကနေအတင်းဝင်သွားခဲ့ပါတယ်အရာကိုဂိုင်းနဲ့စူအောင်တို့ကအိမ်နားမှာရှိနေလို့မြင်နေကြပါတယ်သူရဲ့ဘိုးကြီးဘတ်ဂျုံရောင်းကလည်းရောက်လာပြီးတော့အမေကြီးကိုဆွဲလိုက်လာလှုပ်နေလို့မေကြီးကလည်းဒုံရောင်းပေးခဲ့တဲ့မြေပုံကိုထုတ်ပြလိုက်ပါလေဘတ်ဂျုံရောင်းကလည်းမြေပုံကိုတွေ့ပြီးတော့ဒေါသထွက်ကလုံချေပြစ်လိုက်ပါလေပြီးတော့အမေကြီးကိုဆွဲထုတ်သွားခိုင်းလိုက်ပါတော့တယ်ဒါပေမဲ့ဂျောင်းတို့သွားနေခီးမှလည်းသဲမိစာကောင်တွေကလာပြီးတော့တိုက်ခိုင်းနေလို့ဟဲဝန်တယောက်တည်းပြန်ပြီးတော့ခုခံနေရတာပါဒီဘက်မှာတော့အမေကြီးကဆွဲခေါ်သွားတဲ့ဂျားကနေပြန်ယုံထွက်ပြေးလာပြီးတော့ဘတ်ဂျုံရောင်းကိုအကူအညီတောင်းနေပါလေအဲ့ဒီမှာဘတ်ဂျုံရောင်းကစောင့်တွန်းလိုက်လို့အမေကြီးကသတိလက်ပြီးလဲကျသွားပါတော့တယ်အရာကိုမြင်နေရတဲ့စူအောင်ကဒေါသငယ်ရီတက်သွားပြီးတော့သူ့ဆွမ်းကြီးကြီးလာခဲ့ပါလေ။ဂိုင်းကိုလည်းဆွဲပြီးတော့လွတ်ပြစ်လိုက်တော့တာပါ။ပြီးတော့လည်း40မောင်းတိုက်ခတ်အောင်လှုပ်ချပြလိုက်လို့စစ်တပ်တစ်ခုလုံးလွင်ထွက်ပျက်စီးကုန်ပြီးတော့ဖေဟိုဖေးရီဖြစ်ကုန်ပါပြီ။ဘတ်ဂျောင်းကထွက်ပြေးဖို့လှုပ်တော့သူမောင်းပြေးမဲ့ကားကလေထဲကိုပါသွားပြီးသူကလည်းပြုတ်ကျသွားတဲ့ချိန်မှာဂိုင်းကသူ့စီကအချက်လက်တွေတီးဖို့လိုသေးတာကြောင့်အ мян သွားကယ်လိုက်ပြီးမဲ့လေထဲလွင်လာတဲ့စစ်ကားကြီးနဲ့ဝင်ဆောင်ပြီးလို့ဘတ်ဂျောင်းကသူ့လက်ကလွတ်သွားပြီးတော့စူအောင်ကဆွဲယူကတပ်ပြစ်လိုက်ပါတော့လေ။ဂိုင်းကလည်းဆွမ်းအားတွေပြန်ဆိုင်ထုတ်ပြီးစူအောင်ရဲ့ခေါင်းကိုအဓိကပြန်တိုက်ခိုက်ပြီးစူအောင်ကိုပြန်ဆွဲခေါ်ခဲ့လိုက်ပါလိမ့်။ဂျောင်းနဲ့ဒေါ်ချုံတို့ကလည်းတဲတောင်မြေကိုဖြတ်သွားနေတဲ့တဲမုံတိုင်းမိနေလို့မနေရှောင်နေရတော့မှဂျောင်းကတဲနုံတို့ကနစ်သွားလို့ဒေါ်ချုံကမနေဆွဲထုတ်နေပေမဲ့မရတော့ဘဲနဲ့တကူလုံးမြုပ်သွားခဲ့ပါတော့တယ်။ဒီဘက်မှာစူအောင်ကလည်းမလျှော်သေးပဲ၄၀မောင်းနဲ့တိုက်ခိုက်နေလို့ဂိုင်းကသူ့ကိုဆွဲယူပြီးတော့ကင်ပေါက်လိုက်တော့မှအားလုံးပြန်ငြိမ်ချသွားခဲ့ပြီးလူကြီးမိဘပြင်မှားခြင်းငယ်ကြီးကပေါ်ထွက်လာခဲ့ပါလိမ့်။အဲဒီမှာဂျောင်းနဲ့ဒေါ်ချုံကတရားခွင်ထဲကိုရောက်သွားပြီးကျမမင်းကြီးကိုယ်တိုင်ထွက်လာကဆေးဆေးပါတော့တယ်။အရင်မှကျမမင်းကြီးကဘာမှမပြောတော့ဘဲဂင်းချောင်းကိုစီရင်ချက်ချဖို့လှုပ်တော့ဒေါ်ချုံကခြေပါခွင့်တောင်းခံပေမဲ့ကျမမင်းကြီးကဘာမှမပြောဘဲပြစ်တံကိုအမိန့်ချဖို့လှုပ်နေတာကြောင့်ဒေါ်ချုံကသူမပြောစရာရှိတာကိုစုပ်ပြောလိုက်တော့တာပါ။အဲဒါမှကျမမင်းကြီးကလည်းဝစ်ကြေးမုံကိုထုတ်ခိုင်းပြီးတော့ကြိလိုက်ပါလေ။ချောင်းကလည်းသူ့ကိုပြစ်ပေးပါတော့လို့ပြောကအမေဖြစ်သူကိုတောင်းပန်ခြင်းနဲ့ဆိုပြီးတော့ထိုင်ကုန်နေပါတော့တယ်။ကျမမင်းကြီးကလည်းတရားထိုင်နေကိုဆုံးဖြတ်ချက်ချခိုင်းလိုက်ပါလေ။တရားထိန်တွေကလည်းအဆုံးဖြတ်ပေးနေတော့မှအဲ့ဒီငရဲပြီကတုံလှုပ်သွားပြီးအမေလိုခေါ်တန်ကြီးကိုကြားနေခဲ့ကြတာပါ။ယမမင်းကြီးကလည်းအဆုံးဖြတ်ပရပိုက်ကိုဆက်ပြီးတော့ဖတ်ခိုင်းနေပါလေ။ဒါမဲ့အမေနဲ့အတန်ကပူပူထွက်လာပြီးတော့ဝစ်ကြေးမုံမှာပေါ်ကြီးတွေထပ်ပေါ်လာခဲ့ပါတော့တယ်။အဲ့ဒီလိုဖြစ်လာတာကတော့ဂန်ရင်ကအမေကြီးရဲ့အိမ်မက်ထဲကိုဝင်သွားပြီးအိမ်မက်ပေးနေခဲ့လို့ပါ။ပြီးတော့စူအောင်ကဥပဒေဘွဲရဝစ်စုံနဲ့အမေဖြစ်သူကိုသွားပြနေတာပါ။ပြီးတော့မှသူကအမေစီထပ်လာလို့မရတော့ကြောင်းနေဗံမှာတရားသူကြီးတွားလို့ရတော့မှလို့ပြောပြီးသူ့ရဲ့စခန်းကိုနောက်ထပ်မတွားတော့ဘူးပြောလိုက်ပါလိမ့်။ပြီးတော့သူကိုဂျောင်းကအိမ်ပြန်မလာတော့ဘဲသူတို့သားမီးတို့ရူးတယောက်လို့အလုပ်တွေလှုပ်ပြီးတော့ပတ်စံပို့ပေးနေခဲ့တာလို့ဝမ်းနေစွာနဲ့ပြောပြီးသားမီးနှစ်ယောက်သားငိုချကြပါတော့တယ်။အရာကိုစောင့်ကြည့်နေတဲ့ဟဲဝန်ကတော့စိတ်မကောင်းလို့မျက်ရည်တုပ်လိုက်ရပါတယ်။ဂန်ရင်ကလည်းစိတ်မကောင်းစွာနဲ့ကြည်နေခဲ့တာပါ။အဲလိုနဲ့ဂျမမင်းကြီးကအားလုံးကိုနားလေတွားပြီးတော့သူ့ရဲ့စီရင်ချက်ချတဲ့ပရပိုက်ကြီးကိုဆွဲဖျက်ပြစ်လိုက်ပြီးလူလောကမှာခွင့်လွှတ်မှုရခဲ့တဲ့ကုသိုလ်ကိုတမလုံးမှာထပ်ပြီးတော့မစစ်ဆေးတော့ပါဘူးဆိုပြီးဂင်ဂျာဟုံကိုအပြစ်မရှိတောင်ပြောကတရားခွင်မှာလွန်ငင်းချမ်းသာကိုပေးလိုက်ပြီးတော့ချက်ချင်းပြန်ပြီးလူဝင်စားစီပေါ့အမိန့်ချမှာလိုက်ပါလိမ့်။အဲဒီမှာဂျောင်းကလည်းအဆောင်ရှောက်တွေကိုအယိုသေးပေးပြီးပျောက်ကွယ်သွားခဲ့ပါတော့တယ်။လူပြည်မှာလည်းဂန်ရင်နဲ့ဟဲဝန်တို့ကစူဟုံကိစ္စကိုဆက်လုပ်ကြဖို့ပြောနေတာပါ။စူဝင်အမေဖြစ်တဲ့အတွက်စေစကန်ရဲ့ထောက်ပံ့မှုရာဆေးအုံမှာကုသမှုခံယူနေတဲ့အမေကြီးဟာ၄၀မောင်းတိုက်ခတ်သွားလို့စေစကန်တစ်ခုပဲပျက်စီးသွားတယ်ဆိုတဲ့သတင်းကိုကြည့်နေတော့ဒီစီပေါ်သူ delivery တယောက်ကပါဆယ်ပုံးကြီးတစ်ခုလာပို့သွားခဲ့ပါလိ။အဲ့ဒီ delivery သမားကတော့ဂန်ချင်းဖြစ်နေခဲ့ပါလိ။အဲ့ဒီပါဆယ်ပုံးကတော့ထမင်းဂျိုးပါချက်လို့ရလေလျှက်စစ်ထမင်းပေါင်းတစ်ခုပါပဲ။ဂန်ကလည်းပစ္စည်းပို့ပြီးပြန်ထွက်လာတော့ပျောက်ွယ်သွားခဲ့ပါလိ။မေကြီးကလည်းထမင်းပေါင်းထဲမှာသူ့သားကြီးဂျာဝင်းရဲ့စားစောင်းကိုတွေ့လို့ဖတ်ကြည့်နေခဲ့ပါလိ။စားထဲမှာကတော့အမေချမ်းမကြီးကောင်းလာပြီလို့သိရကြောင်းအရင်ကပို့ခဲ့တဲ့စားတွေကအမေစိတ်ချမ်းသာအောင်လိန်ညာရေးထားကြောင်းသူ့မှာမိန်းမနဲ့သူနဲ့တူတဲ့သားလေးရှိတယ်ဆိုတာလည်းမဟုတ်ကြောင်းအမေတက်ရှိထင်ရှားရှိနေတော့အမေနာကိုသားပြန်လာခဲ့မယ်လို့ရေးထားတာကိုတွေ့ရပြီးအမေကြီးဟာသူ့သားကြီးဂျာဟုံရဲ့စာရွက်ကလေးကိုဖတ်ကပြုံးနေလိုက်ပါတော့လေဇလန်လေးကတော့ဒီမှာနေပဲပြီးဆုံးသွားပြီဆိုပေမဲ့နောက်ထပ်အပိုင်းတစ်ခုကတော့ထပ်မှန်ပြီးတော့ထွက်ရှိလာပါသေးတယ်ဆိုတော့နောက်ထပ်အပိုင်းဖြစ်တဲ့ Along with the Ghost The Last 49 Days ကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်နောက်နေ့မှာစောင့်မျှော်ပြီးတော့ကြည့်ရှုအားပေးပါဦးဆိုတော့ဒီနေ့မှာတင်ဆက်ပေးခဲ့တဲ့ Along with the Ghost The Two Walls ကားကိုလည်းအားလုံးကြားနေသက်ကြပဲထင်ပါတယ်ခင်ဗျအစားဆုံးကြည့်မယ်ဆိုရင်လည်း Recap နဲ့မတူတဲ့ခံစားမှုတစ်ခုရရှိမှာဖြစ်လို့ဒါကြည့်ဖို့လည်းတိုက်တွန်းပါစေ
ဆိုတော့နောက်ဒီမှာလည်းစကားကောင်းတွေဆက်လက်ပြီးတော့တင်ဆက်ပေးမှာဖြစ်လို့အသစ်တင်နိုင်တည်နိုင်ဖို့အတွက်ကျွန်တော် channel ကို subscribe လုပ်ပြီးတော့ဘေးနားခေါင်းလွင်လွင်နှိပ်ထားပေးပါဦးခင်ဗျဒီနေ့မှာအချိန်ပြီးတော့အစားဆုံးလိုက်ပြီးကြီးစုပေးခဲ့ကြတဲ့ပရိသတ်များတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျကျွန်တော်အန်ခင်မူပါ